ဒီရတော့အပင်များမပြုံးတီးစေရေးတတော်တစ်ပင်များထိမ့်သိမ်းခြင်းနဲ့ဒေသအပူချိန်လျှော့ချနိုင်စေရန်ရည်ရွယ်ပြီးရှောင်းနိုင်ဒေသကြီးတွန်တေးမြို့နယ်တွင်တတော်နှင့်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဝင်ကြီးဌာနတတော်ဦးစီးဌာနမြို့နယ်တတော်ဦးစီးဌာနရဲ့စီစဉ်ဆောင်ရွက်မှုဖြင့်ပင်လယ်ကမ်းရိုးတန်းတည်ရန်စတာဗတ်စုံစီမံအုပ်ချုပ်ခြင်းအစီအစဉ်ဖွံ့ဖြိုးရေးဒီရတော့တစ်ပင်ဆ
ဒီတဲ့ရင်ကိုတော့တွန်ဒေးသားကပြပထားပဲဖြစ်ပါတယ်။